မင်္ဂလာပါအော်ဟိုလာနဆက်လျက်နေ့နောက်ဆုံးရညနေခင်းသတင်းထားရထုတ်လွှင့်မှုစတင်ပါရမယ်မန္တလေးမြို့မှာအငိမ့်စားဆရာဝန်ကြီးတအူစီဒီအမ်တက္ကသိုလ်ကျောင်းဆရာမနဲ့၎င်းရဲ့ခင်မုန်းတို့ကိုအကျန်းဖက်တိုက်ဖြတ်ရေးဥပဒေနဲ့ဖမ်းဆီးပြီးစေကနဲ့ကွန်တိုတိုက်ခန်းကိုချိတ်ပိတ်ဆွဲထားတဲ့တွင်တန်ဖြူစရဲမြို့နယ်ဝဲရဲကြီးရွာမှာရှိတဲ့ထမင်းဆိုင်တဆိုင်မှာလုလုကိုင်းနေတ
ကျွန်တော်တို့ရဲ့ဆုံးသွားတယ်လို့ယူဆကြောင်းရုရှားတာဝန်ရှိသူတွေပြောကြတဲ့သတင်းနဲ့ကစားသမားတဲ့နှစ်ဦးကိုမန်ယူထပ်မံခေါ်ယူမယ်ဆိုတဲ့သတင်းအဆရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်။မန္တလေးမြို့မှာအငိမ့်စားဆရာဝန်ကြီးတအူစီရီယမ်တက္ကသိုလ်ကျောင်းဆရာမနဲ့၎င်းရဲ့ခင်မုန်းတို့ကိုအကြမ်းဖက်တိုက်ဖြတ်ရေးဥပဒေနဲ့ဖမ်းဆီးပြီးဆေးကနဲ့ကွန်တိုတိုက်ခန်းကိုချ
ကျွန်တော်တို့ရဲ့ကိုယ်စားလှယ်ပညာရှင်တွေကိုအတန်းဖက်တိုက်ဖြတ်ရေးဥပဒေနဲ့ဖမ်းဆီးပြီးစေကနဲ့ကွန်တိုတိုက်ခန်းကိုအောက်ကုတ်၂၃ရက်ကချိတ်ပိတ်ခဲ့တယ်လို့သိရရှိပါတယ်။စီရီယံပြည်လုံထားတဲ့မျက်စိအထူးကိုဆရာဝန်ကြီးအငိမ့်စာဦးမြတန်မန္တလေးအဝေးတင်တက္ကသိုလ်တွဲဖက်ပမောက္ခတော်မြင့်မြတ်ခိုင်နဲ့၎င်းရဲ့ခေမုံတို့ကို NUG ကိုအပိထောက်ခံတာPDF တွေကိုထောက်ပံ့လှူရန်နာနိုင်ငံရေးလုံခြုံမှုတွေရေးသားတာစာရာတွေကိုပြုလုပ်မှုနဲ့၎င်းတို့ကိုဖမ်းဆီးပြီးအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေနဲ့တရားစွဲဆိုထားတယ်လို့သိရပါတယ်။ဒါကြောင့်၎င်းတို့ပိုင်ဆိုင်တဲ့အောင်မြေသားဆန်မျိုးနဲ့ကြည်ကြီးစက်တရေအနောက်ရက်ကွက်80လီလန်23တောင်းလန်နဲ့20လီလန်ကြားမှာရှိတဲ့အစာဟိကွန်ဒိုတိုက်ခန်းအခန်းအမှတ်910နဲ့ကြည်ကြီးစက်တရေ
ဒီနေ့ကတော့ဒီနေ့ဆက်တနေ့အရွယ်မင်းကလေးငယ်တအူးညှပ်ပန်းနှိမ့်ဆက်ခံရရတဲ့ဆိုတဲ့သတင်းကိုထပ်မံပြီးတော့တင်ဆက်ပေးပါမယ်။မော်ပြင်းတဲ့တန်ဖြူစရဲ့မြို့နယ်ဝဲရဲ့ကျေးရွာအထွတ်တန်ဖြူစရဲ့ရှိကားလန်းဘေးမှာရှိတဲ့ထမင်းဆိုင်တစ်ဆိုင်မှာအလုလုကိုင်းနေတဲ့ဆက်တနေ့အရွယ်မင်းကလေးငယ်တအူးဟာညှပ်ပန်းနှိမ့်ဆက်ခံထားရတယ်လို့အဆိုပါကလေးငယ်ကိုကူညီဆောင်ရွ
ကောင်းလေးကဩဂုတ်22ရက်မနက်ပိုင်းကအိုးခွတ်ပကံတွင်ဆေးရမပြောင်းနေအတွက်ဆိုင်ရှင်ဖြစ်သူတော်ချမ်းကြီးကလကောင်းရဲ့မျက်နာကိုလက်နဲ့ရိုက်ပြီးအပေါ်ရှိသွားနှစ်ချောင်းကိုရိုးအောင်ပလင်းနဲ့ထူရိုက်ခဲ့တာကြောင့်သွားကျူခဲ့ကြောင်းဒါပြင်ဆိုင်အလုံးသမားတအူးဖြစ်သူစက်ကုန်းနှင့်အရင်ရှိတဲ့အငယ်မခေါ်ရင်ချမ်းကမိန်းကလေးငယ်ရဲ့ဦးကောင်းနဲ့ကျော်ကုန်းကိုဝယ်ယူတဲ့တပြက
ဒီနေ့ကတော့ဒီနေ့ပြည်သူ့ကောင်းဆောင်ရဲ့တရားစီရင်ရေးအစီအစဉ်ဖြစ်ပါတယ်။ဒီနေ့ကတော့ဒီနေ့ပြည်သူ့ကောင်းဆောင်ရဲ့တရားစီရင်ရေးအစီအစဉ်ဖြစ်ပါတယ်။ဒီနေ့ပြည်သူ့ကောင်းဆောင်ရဲ့တရားစီရင်ရေးအစီအစဉ်ဖြစ်ပါတယ်။ဒီနေ့ပြည်သူ့ကောင်းဆောင်ရဲ့တရားစီရင်ရေးအစီအစဉ်ဖြစ်ပါတယ်။ဒီနေ့ပြည်သူ့ကောင်းဆောင်ရဲ့တရားစီရင်ရေးအစီအစဉ်ဖြစ်ပါတယ်။ဒ
Now, Pebe, the low Bobby, at the check out, a drink out as you round Bonnie day. A Porsche, don't let out Joe Tabby, Nakan, young needed Tayari, Dwigayari. Maisie Malay, Bobby, Taya, she needed a Arane Calico, Mimia, Biro, Siango, Bobby, Tari. Begin Pitugaro, the Saya, yes, a can go, Doya, Mupin, Danja, Tawari, Loop, Yawari. Mingling ego, Ogo Nasset, yet Molevai Ma, Begin Pituga, Doya, Dreson, Gavi Mele. Mingling a ha, Nimagam, Tianira, Sanshinga, Dugu, Mabi, Gaitowne. Mingling ego, Tolonganema, Beta, Jangule. Mingling a yep, Yoja, Jetty, Yatiata. Asoa, Mingling ego, Guni, Bini, Duga, Celeb, Yawari. So one yamban is a canary pissing a better be. Tamin sign by shame pitu to termine, a little marri pitare, and emma call ye in tenne. Hey me tattoo don't go, then you say yam, you ma yes a camera. Shadow the di ubri boma, don't ya nasang arm yezao, don't ya nasang lim yezao, don't ya nasa don yezao, the ya nasa lirune, mupwe ye you sound your tarilo, lojo ye the point and he said to do up your worry. Laganga celebi. Sign shine, a little Nearby Nisa can hear it minkling a ha. A so what to means I ma. The lago, janga down it, so where a low low guy near a town like and she weep down it. A jangale, a little jane, kayamuri, she down. A so what minkling ego, goody some yet beneath the reap, Georgia jet to yat the yamari. Tell me, meeting said be margaro.
ဝန်နာကျင်းစာဆဲအုပ်စုအခြေကရဂျနီပရီကောစင်ဟာလင်းရီပြတ်ကြရမှာတည်ဆုံသွားတယ်လို့ယူဆကြောင်းရုရှားတာဝန်ရှိသူတွေပြောကြားခဲ့တာကိုတင်ဆက်ပေးမှာပါဆွန်လာကရုရှားစစ်ကောင်းဆောင်ပိုင်းကိုဖြုတ်ချဖို့စူးစမ်းခဲ့တဲ့ဝန်နာကျင်းစာအုပ်စုရဲ့အခြေကဟာအောက်ကနေဆက်၃ရက်မှာပြတ်ကြသွားတဲ့လင်းရီပေါ်မှာလိုက်ပါသွားသူဖြစ်ပြီးခီးတဲ့အလုံးတည်ဆုံသွားတယ်လို့ရုရှားတာဝန်ရှိသူတွေက
ပေါ်ကမှုဖြစ်ပွားပြီးကလေးကဝက်ကနာဂျေဇာဆေအုပ်စုနဲ့၎င်းရဲ့အငင်းပွားစရာခေါင်းဆောင်တို့ရဲ့ကံကြမ္မာဟာမတိကြတော့တာဖြစ်ပါတယ်။မော်စကိုမြို့ကနေစိန့်ပီတာစဘတ်မြို့ကိုသွားတဲ့တီးတက်လင်းရဲ့ပြတ်ကြမှုကိုအောက်ကနဆက်၃ရက်မှာရုရှားအရေးပေါ်အခြေအနေများဝင်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။ကနဦးတရီးနယ်အရလင်းရဲ့မော်ကလူဆယ်ဦးစလုံးတေဆုံးသွားတယ်လို့သိရပြီးအဲ့ဒီထဲမှ
ထုတ်ပြန်ခဲ့ပါတယ်။ လေကြောင်းလိုက်ရဲ့ထုတ်ပြန်ချက်အရ MBR135 EBM 135 BJ လင်းရင်ပေါ်မှာလိုက်ပါသွားတဲ့ခရီးသည်တွေထဲမှာ Regeneration Precaution ပါတယ်လို့သိရပါတယ်လို့ Rosa BXCR ကပြောပါတယ်။ Dimitri UK လို့စီရင်ပေးထားတဲ့ Rosa BXCR ဟာ Wagner စစ်စင်ရေးတွေကိုစီမံခန့်ခွဲနေတဲ့နောက်ွယ်ကလူဖြစ်ပြီး Russian စစ်ထောက်လှမ်းရေးလို့လည်းပြောပါတယ်။ Wagner အုပ်စုနဲ့ချိတ်ဆက်ထားတဲ့ Telegram line တွေမှာတင်ထားတဲ့ဗီဒီယိုထဲမှာ လေကွင်းနဲ့မီးလောင်နေတဲ့လင်းရဲ့အပြက်အစည်းကိုမြင်ရပါတယ်။ ဗီဒီယိုမှာပါဝင်တဲ့အကြောင်းအရာတွေမှန်ကန်တယ်လို့တော့ AFP သတင်းဌာနကတိကျအတည်ပြုနိုင်ခြင်းမရှိဘူးလို့ဆိုပါတယ်။ နောက်ဆုံးသတင်းဒီပုံအနေနဲ့ ကစားသမားတဲ့နှစ်ဦးကိုမန်ယူထပ်မံခေါ်ယူမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါ။ မန်ယူအသင်းတောင်ဝင်ရှေ့တူရီဟာအခုနွေရာသီအပြောင်းအရွှေ့ဈေးကွက်မပိတ်မီကစားသမားတဲ့နှစ်ဦးထပ်မံခေါ်ယူဖို့စီစဉ်နေတယ်လို့ ESPN သတင်းဌာနကဖော်ပြခဲ့ပါတယ်။ မန်ယူအသင်းကအခုနွေရာသီမှာကွင်းလယ်ကစားသမားမေဆန်မောက်၊ဂိုသမားအိုနာနာနဲ့တိုက်စင်မိုးဝိုင်လန်တို့ကိုပေါင်သန်း130နီးပါးအသုံးပြုခေါ်ယူထားပါတယ်။ဒါပေမဲ့မန်ယူအသင်းနည်းပြတန်ဟက်ကသူ့ရဲ့လူစည်ရင်းဟာလုံလောက်မှုမရှိသေးပဲကစားသမားတစ်တွေခေါ်ယူဖို့လိုအပ်နေသေးတယ်လို့အသင်းတာဝန်ရှိသူတွေသိအောင်ပြောထားပါတယ်။ ESPN ရဲ့ဖော်ပြချက်အရတန်ဟက်ဟာဂိုသမားတအူးနဲ့ကွင်းလယ်ကစားသမားတအူးထပ်မံခေါ်ယူဖို့အလိုရှိနေတယ်လို့သိရပါတယ်။ မန်ယူအသင်းကဂိုသမားဒင်းဟန်ဒါဆန်အသင်းပြောင်းပွဲရှိနေရာအိုနာနာရဲ့အရန်ဂိုသမားနေရာအတွက်ဂိုသမားတအူးခေါ်ယူလို့နေတာပါ။မန်ယူအသင်းကကွင်းလယ်ကစားသမားတက်တအူးထပ်မံခေါ်ယူဖို့အတွက်ဖီရိုရင်တီနာကအမရာဘတ်၊ဘိုင်ယန်မြူးနစ်ကဂရာဗန်ဘက်စ်တို့ကိုချိတ်ဆက်နေပေမယ့်အသင်းကကစားသမားတွေရောင်းထုတ်ပြီးမှသာခေါ်ယူနိုင်မှာဖြစ်ကြောင်းလဲ ESPN ကဖော်ပြခဲ့ပါတယ်။အခုလနဲ့ဆက်လျက်နေ့နောက်ဆုံးရညနေခင်းသတင်းတွေကိုတိုက်ရိုက်ထုတ်လင်းတင်ဆက်ပေးသွားခဲ့တာပါ။ ည7:00 နာရီမှာလဲညပိုင်းသတင်းတွေကိုထပ်မံပြီးတော့တင်ဆက်ပေးပါမယ်။ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါရစေ။